ကိုလုပ်ငန်းလေးတစ်ခုစလုပ်ဖို့စိတ်ကူးနေတဲ့သူတွေတော့ပေါ့နော်ဒီနေ့မှာတော့အတွေ့အကြုံရှိတဲ့စွန့်အုပ်တီထွန်းတို့တယောက်ကနေလိုင်းညွန်ပေးနေတယ်လို့မျိုးအောင်မြင်တဲ့လုပ်ငန်းရှင်တယောက်ရဲ့တွေးခေါ်ပုံကိုဘယ်လိုတိစောက်ရမလဲဆိုတော့ကိုလက်တွေ့ကြကြရှင်းပြတော့မှာပါဒီနေ့ကျွန်တော်ပြောမယ့်အကြောင်းကတော့ဘီလီယံနာတယောက်ရဲ့စိတ်သက်ကိုတိစောက်ခြင်းပါပဲကဲအတူတူစလိုက်ကြအောင်လုပ်ငန်းတစ်ခုအောင်မြင်ဖို့ဆိုရင်လေပိတ်ဆန်တဲ့အများကြီးပိုရေးကြည့်တဲ့အရာတစ်ခုရှိတယ်အဲ့ဒါကဘာလဲဆိုတော့မှန်ကန်တဲ့ထွေးခေါ်ပုံပါပဲဒီမှာပြထားတဲ့စကားတိုင်းပေါ့ကိုယ့်ရဲ့စိတ်နေသဘောထားကပဲကိုယ့်ရဲ့ကံကြမ္မာကိုဆုံးဖြတ်လာဆိုတာကစွန့်ဦးထီတွန်းတူတိုင်းကိုလည်းအခြေခံမှန်တရားပဲဗျဒါဆိုရင်စွန့်ဦးတီထွန်သူတယောက်ရဲ့စိတ်သက်ဆိုတာကိုဘယ်လိုများအဓိပ္ပာယ်ဖွင့်ကြမလဲဟုတ်ပြီအဲ့ဒီမေခွန်းကနေနေပဲကျွန်တော်တို့ပထမဆုံးအဓိကကြတဲ့မူကိုစပြီးကြည့်လိုက်ရအောင်ကဲပထမဆုံးပိုင်းနေနေပါတော့စွန့်ဦးတီထွန်တယောက်ရဲ့ mindset တို့အခြေခံအုံမြစ်ကိုဘယ်လိုချမလဲဆိုတာကြည့်ရမယ်ဒီခရီးရဲ့အစားမှာတကယ်ကိုအရေးကြီးဆုံးမန်နိုင်ကြီးတစ်ခုရှိရဲ့အဲ့ဒါကတော့ကြီးမားတဲ့အမြင်နဲ့ကိုယုံကြည်မှုပဲပထမဆုံးမူကတော့ဗျာကြီးတဲ့တွေးဖို့ပဲဘီလီယံနာတွေကတာမန်လူတွေလို့မစင်စားဘူးသူတို့ကဒီအရာကဘလောက်အထိကြီးတွားနိုင်မလဲဆိုတဲ့မေးခွန်းမျိုးကိုအမြဲမေးတယ်တာမန်လူတွေကဒါကမဖြစ်နိုင်ပါဘူးလို့ပြောနေတဲ့အချိန်မှာသူတို့ကဒါကိုဘယ်လိုဖြစ်အောင်လုပ်ရမလဲဆိုပြီးအဖြေရှာနေကြတာအဲ့ဒီကြီးကျယ်တွေးတယ်ဆိုတာလက်တွေ့မှာဘယ်လိုမျိုးလဲဆိုရင် Elon Musk ရဲ့ဒီစကားကိုကြည့်လိုက်ရင်တော်တော်ရှင်းသွားလိမ့်မယ်သူကဘာပြောလဲဆိုတော့တခြားလူတွေကကဘာဘောကပြဿနာတွေကိုဖြေရှင်းနေတဲ့အချိန်မှာကျွန်တော်ကတော့အင်္ဂါကျိုကိုဘယ်လိုသွားရမလဲဆိုတာတွေးနေတာတဲ့ဒါတမယောကျတွေးခေါ်မှုတွေကိုလုံးဝကျော်လွန်သွားတဲ့စိတ်ကူးစစ်သားမျိုးပဲဒုတိယမန်တန်ကတော့လေတကဘာလုံးကကိုမယုံကြည်ရင်တော့ကိုမတုံမလို့ယုံကြည်နိုင်တဲ့စိတ်ပဲ Oprah Winfrey ကိုပဲကြည့်လေဆင်းရဲတဲ့ဘဝကနေစ조사ခဲ့ရပုံကိုသူပြန်ပြောပြတဲ့အခါကျမရဲ့အိမ်မက်ကိုဘယ်သူမှတားလို့မရဘူးလို့ကျမယုံကြည်ခဲ့တယ်တဲ့အဲ့ဒီယုံကြည်မှုမျိုးပေါ့ကဲစိတ်ကူးအကြီးတွေရှိပြီးကိုလည်းယုံကြည်မှုအပြည့်ပဲဒါပဲစွန့်နှုတ်တီထွင်းသူတိုင်းရှောင်လဲလို့မရတဲ့အကြီးမားဆုံးအတားအဆီးတစ်ခုရှိနေသေးတယ်အဲ့ဒါကတော့ကြာရှုံခြင်းပဲအဲ့ဒီအခက်ခဲကိုအမြင်ဘယ်လိုပြောင်းပြီးကြော်ဖြတ်မလဲဆိုတာကြည့်လိုက်အောင်အဓိကတော့ချက်ကတော့ကြာရှုံမှုကိုကြိုးစိုးလက်ခံတတ်ဖို့ပဲဆိုလိုတာကကြာရှုံတာကိုလမ်းဆုံးသွားတယ်လို့မမြင်ဘဲနဲ့အောင်မြင်မှုစီသွားလေတဲ့လမ်းပေါ်ကတန်ဖိုးမဖြစ်လိုက်တဲ့သင်ခန်းစာတစ်ခုအဖြစ်ရှုမြင်တဲ့စိတ်ထားမျိုးမွေးရမယ်။ဒါဟာသင်ယူဖို့အတွက်မရှိမဖြစ်လိုအပ်တဲ့ကိရိယာတစ်ခုပဲ။ကဲဒီ slide မှာတကယ်စိတ်ဝင်စားဖို့ကောင်းတာကဘာလဲဆိုတော့ဒီမှာကြည့်လိုက်ပါ။ Jeff Bezos, Jack Ma, Walt Disney နဲ့ Steve Jobs တို့လိုလူတွေအတွက်ကြာရှုံမှုဆိုတာကလမ်းမှာကြုံရတဲ့အခက်အခဲလေးတစ်ခုမဟုတ်ဘူး။သူတို့အားလုံးရဲ့အောင်မြင်မှုဇလန်းတွေကမပါမဖြစ်အစိတ်ပိုင်းတစ်ခုဖြစ်နေတာကိုတွေ့ရလိမ့်မယ်။ဆိုလိုတာကကြားရှုံမှုဆိုတာရှောင်လွဲလို့မရတဲ့အရာဖြစ်တယ်လို့တိုးတက်ဖို့အတွက်မဖြစ်မနေလိုအပ်တယ်ဆိုတာကိုတက်တည်ပြနေတာပဲ Okay ကြာရှုံမှုကိုကြောက်တဲ့စိတ်ကိုကြော်လွှားနိုင်ပြီဆိုရင်တော့လုပ်ငန်းကိုရှေ့ဆက်မောင်းနေမဲ့တိုးတက်မှုရဲ့စိတ်ရင်တရားကိုစပြီးတည်ဆောက်လို့ရပြီတကယ်တော့လေအောင်မြင်တဲ့လုပ်ငန်းတွေဆိုတာတခြားလူတွေရှောင်ဖယ်ခြင်းတဲ့ပြဿနာတွေကိုဖြေရှင်းပေးရင်းနဲ့တည်ဆောက်ထားတာမာကျူဘန်ပြောသလိုပဲပြဿနာရှိတဲ့နေရာတိုင်းမှာစီးပွားရေးအခွင့်အလမ်းရှိတယ်အဓိကပြဿနာတွေကိုအခွင့်အလမ်းဖြစ်မြင်တတ်ဖို့ပဲဒါပေမဲ့ပြဿနာကြီးတွေကိုဖြေရှင်းနိုင်မှုကအသိပညာအသက်တွေအဆက်မပြတ်လို့တယ်လေဒါကြောင့်လဲထိတ်တန့်စွန့်အုပ်ထစ်ထွင်းသူတွေကတတ်တာတင်ယူမှုကိုဘယ်တော့မှမရကြဘူးဒီမှာကြည့်လိုက်ရင်သူတို့ရဲ့အံ့ဩစရာကောင်းလောက်တဲ့စာဖတ်တဲ့အချင်းကိုတွေ့ရလိမ့်မယ်သူတို့ရဲ့တင်ယူလို့စိတ်ဘယ်လောက်ကြီးလဲဆိုတာပေါ်ပြီးမြင်တာအောင် Bill Gates တယောက်တည်းကိုပဲကြည့်လိုက်တနစ်ကိုစာအုပ်အုပ်ရေ90တောင်ဖတ်တယ်တဲ့ဒီကိန်းကနန်းတစ်ခုတည်းကကိုပဲအသိပညာပေါ်သူတို့ဘယ်လောက်တန်ဖိုးထားလဲဆိုတာရှင်းရှင်းလင်းလင်းပြနေတာပဲဒီလိုလိလာတင်ယူဖို့ပြန်တနာဖြစ်ရှင်းဖို့ဆိုတာအချိန်လိုတယ်လေဒါကြောင့်ကိုယ့်ရဲ့တန်ဖိုးအရှိဆုံးအရေးမေးဖြစ်တဲ့အချိန်ကိုကားကွယ်တတ်ဖို့အရန်ရေးကြီးတယ်အချိန်ဖြုံးစေတဲ့ຢာတွေကိုဖြစ်တော့ပြရမယ်အရေးအကြီးဆုံးလုပ်တဲ့ကိုပဲဦးစားပေးပြီးတော့ကိုယ့်ရဲ့အာယုံဆိုင်မိုးကိုကာကွယ်ဖို့အတွက် no လို့ပြောရရမယ်ကဲအခုဆိုရင်လုပ်ငန်းတီစောက်တာကနေကြွေဝါချမ်းသာမှုကိုတိစောက်တဲ့အပိုင်းကိုကူးကြမယ်ဒီပိုင်းမှာတော့ငွေကြီးနဲ့ပတ်သက်တဲ့ကြွေခေါ်ပုံကိုအရေးပါတဲ့အဖြောင်းအလဲတစ်ခုလုပ်ရပုံကိုရှင်းပြသွားမှာပါငွေကြေးနဲ့ပတ်သက်လာရင်အခြေခံကြတဲ့အတွေးခေါ်ပုံမျိုးပဲရှိတယ်ဒီမှာရှင်းရှင်းလင်းလင်းနိုင်ရှင်ပြထားတယ်လူများစုကပိုက်ဆံအတွက်အလုပ်လုပ်ကြတယ်ချမ်းသာတဲ့သူတွေကတော့ပိုက်ဆံကိုသူတို့အတွက်အလုပ်လုပ်ခိုင်းကြတယ်ကွာခြားချက်ကရှင်းနေတာပဲအဲ့ဒီပိတ်ဆံကိုကိုယ့်အတွက်အလုပ်လုပ်ခိုင်းတယ်ဆိုတာကိုဘယ်လိုလုပ်မလဲလက်တွေ့ကြတဲ့နည်းလမ်းတွေဖြစ်ခွဲကြည့်ရအောင်နံပါတ်1ကကိုယ့်ရဲ့အရင်အနည်းကိုပညာရှိရင်းနှီးမြှုပ်နှံပါနံပါတ်2ကကိုယ်တိုင်အခြေနဲ့ခွန်အားစိုက်ထုတ်เสียမလို့ပဲဝင်ငွေရနိုင်မယ် passive income လမ်းကြောင်းတွေဖန်တီးပါနောက်ဆုံးတစ်ခုကတော့ပိတ်ဆံကိုစုယုံမယ်မစုပဲတိုးပွားလာအောင်ဘယ်လိုလုပ်မလဲဆိုတာကိုအာရုံစိုက်ထုတ်ပဲ
ကဲကျွန်တော်ရဲ့ခီးစဉ်အောင်ဆုံးပိုင်းကိုရောက်လာပါပြီဒီအပိုင်းကတော့အောင်မြင်တဲ့ company တစ်ခုတည်ထောင်ရုံတတ်တဲ့မဟုတ်ပဲပြည့်စုံတဲ့ဘွားတစ်ခုတို့ပါဘလို့တည်ဆောက်မလဲဆိုတဲ့အကြောင်းပါပဲ ရေရှည်အောင်မြင်မှုအတက်ကိုယူတဲ့ပေါင်းဝန်းကျင်နဲ့ကိုပေါင်းတင်တဲ့လူတွေကအလွန်အရေးကြီးတယ်ဂျင်မရွန်ပြောခဲ့တယ်လို့ပဲတင်ဟာတင်အခြေများလုံးပေးတဲ့လူ9ယောက်ကပြားမရပဲတဲ့ဒါကြောင့်ကိုကိုတိုးတက်စေမဲ့ကိုကိုဆွဲတင်ပေးမဲ့သူတွေနဲ့အတူရှိနေဖို့လိုအပ်တယ် ပိုက်ဆံအောင်မြင်မှုကိုကြော်လွန်ပြီးပြည့်စုံတဲ့ဘဝတစ်ခုကိုပံ့ပိုးပေးမဲ့မန်နိုင်သုံးခုရှိပါတယ်ပထမတစ်ခုကဂျမားအိတ်ကိုဦးစားပေးဖို့ Richard Branson ကဘလို့ဘူးတဲ့အားစားလို့တာကြောင့်ဒီနေ့ကိုအလုပ်လုပ်နိုင်စွမ်း၄နိုင်ပိုတိုးလာတဲ့ဒုတိယကတော့ကိုထပ်တော်တဲ့သူတွေလမ်းညွှန်ပေးနိုင်တဲ့သူတွေနဲ့ကိုဝေယံထားဖို့ပါနောက်ဆုံးတစ်ခုကတော့ပြန်လေပေးဆက်ခြင်းပါပဲ Bill Gates တို့ Warren Buffett တို့ Jack Ma တို့လိုပုဂ္ဂိုလ်တွေအားလုံးဟာလူဖွဲ့စည်းကိုပြန်လေပေးဆက်ဖို့ကတိပြုထားကြတယ် ဒီနေ့ပြောခဲ့သမျှအားလုံးကိုအနစ်ချုပ်လိုက်ရင်ဒီစကားတစ်ခွန်းပဲကျန်တယ်ဘီလီယံနဲ့ဖေးဖို့ပတ်စံအရင်မလို့ကို mindset စိတ်နေသဘောထားအရင်လိုတာဟုတ်ပါတယ်ဒီခရီးအစားမှာပြောခဲ့သလိုပဲအရာအလုံးကအတွေးခေါ်ပုံကနေပဲစတင်တာပါဒီနေ့လေ့လာခဲ့တဲ့စိတ်ဓာတ်ဒီကိုနေ့စဉ်ဘဝမှာလက်တွေ့ကျင့်သုံးပြီးကိုမျော်မှန်းထားတဲ့အောင်မြင်မှုကိုတည်ဆောက်နိုင်ကြပါစေလို့ဆန္ဒပြုလိုက်ပါတယ်